တော်ရရှိမြတ်ခင်ဗျာဇီကြီးကျေးရွာကိုလေကြောင်းကနေအီဗီလာဆက်တဲ့နေ့ကဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ကလေးအယောက်30ဝန်းကျင်ပါဝင်ဒုတိယကျော်သေဆုံးသွားခဲ့ပါတယ်ဒီသတင်းဟာကမ္ဘာမီဒီယာလောကကိုအတော်ကြီးရိုက်ခိုက်ပါတယ်ဆိုတော့ကုလသမဂ္ဂနဲ့နိုင်ငံတော်တော်များများပေါ့ပြီးတော့အဖွဲ့အစည်းတွေတော်တော်များများကလည်းမြန်မာစစ်တပ်ကိုရှုတ်ချတဲ့ကြေညာချက်တွေထုတ်ကြတယ်အဲ့ဒီကြေညာချက်တွေထဲမှာကျွန်တော်တို့အလုံးနီးနီးမှာပါတာကတော့နိုင်ငံတကာလူသားချင်းစာနာထောက်ထားရေးဥပဒေကိုလေးစားဖို့မြန်မာစစ်တပ်ကိုပြောတာပါပဲဆိုတော့ဒီဘက်ကျွန်တော်တို့ဆွေးနွေးကြမယ့်အကြောင်းကတော့စစ်ပွဲတွေကြားထဲမှာလူဆန်ရေးအကြောင်းဖြစ်ပါတယ်တနည်းပြောလို့ရှိရင်အဲ့ဒီလူသားချင်းစာနာထောက်ထားရေးဥပဒေအကြောင်းကိုကျွန်တော်တို့ဆွေးနွေးကြမှာပါဆွေးနွေးပေးဖို့ဖိတ်ခေါ်ထားသူကတော့မတ်မေးစဘဲကျူဖြစ်ပါတယ်မတ်မေးစဘဲဟာအမေရိကန်နိုင်ငံကွန်တက်တက်တို့မှာခိတ္တဧသူတည်တည်ဖြစ်နေရောက်ရှိနေပြီးလူခွင့်ရတဲ့လူသားချင်းစာနာထောက်ထားရေးဥပဒေတွေကိုစိတ်ဝင်တစားလေ့လာနေသူဖြစ်ပါတယ်။မင်္ဂလာပါမတ်မေးစရခင်ဗျာ။ဟုတ်မင်္ဂလာပါဆရာ။ဟုတ်ကဲ့။ဆိုတော့ကျွန်တော်တို့ဥပဒေအကြောင်းကိုမပြောခင်ပေါ့နော်။တမန်လူတယောက်အနေနဲ့ပဲကျွန်တော်တို့အရင်ဆုံးစဉ်းစားကြည့်ကြအောင်ပေါ့နော်။ကျွန်တော်တို့ဒီပထမဦးဆုံးမြန်မာပြည်အားထုတ်တဲ့ပြက်ကလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အေဗီလာ၈ရက်နေ့ကနေအေဗီလာ19ရက်နေ့အထိအော်ရဲအားဖြင့်နဲ့တတ်မှတ်ထားတာကျွန်တော်တို့တွေ့ရတယ်เนาะနောက်ပြီးတော့ဒါကတကြံပတ်ဝန်းကျင်နှစ်သက်ကူမြန်မာနှစ်သက်ကူပတ်ဝန်းကျင်ရက်တွေလည်းဖြစ်တယ်ကယ်ဆယ်ရေးဝန်ထမ်းစေတနာဝန်ထမ်းကိုကျော်ဝန်ထမ်းနဲ့ပြည်ထောင်နိုင်ငံခြေဆိုင် Guardian သတင်းစာကြီးမှာမေးတဲ့အခါမှာအဲသူကပြန်ပြောပြတယ်သူတို့ကဒီ motorcycle 3စီးနဲ့သူတို့တငယ်ချင်း၄ယောက်ဒီဖွင့်ပွဲကိုသွားနေတယ်သွားနေတဲ့အချိန်မှာပဲသူတို့ဒီအမတချင်းတန်တွေကိုလော့စပီကာနဲ့ဖွင့်နေတာတွေကိုကြားနေရတယ်ပြီးတော့မကြဘူးဟောနော်ကျွန်တော်တို့ဘုံချလိုက်ပြီးတော့စက်တင်တာတွေပြစ်တာကြားလိုက်ရတဲ့အတွက်ကြောင့်သူတို့ကဒီဘေးကိုချပြီးတော့သူတို့ကဝင့်နေရတယ်ဆိုပြီးတော့ပြောတယ်ပေါ့နော်ဒီလိုအခါကြီးရက်ကြီးတွေနော်တခြားနိုင်ငံတွေကပဋိပက္ခတီမှာဟောမတ်မေးစပယ်ဘယ်လေးလာတဲ့အခါမှာဘယ်လိုများတွေ့ရလဲဟိုလူမှိုင်းပေါ့လေအာဘာသာတရားအဲ့နဲ့ရင်ကျေးမှုတွေလေးထုံးစံဟိုရှိကြတဲ့လူမျိုးတိုင်းကဒီကိုယ့်ရဲ့ဘာသာအရပဲဖြစ်ဖြစ်ပေါ့ကိုယ့်ရဲ့ရိုးရာတလေးထုံးစံတွေအရာရှိတဲ့သတ်မှတ်ထားတဲ့အခကြီးရဲ့ကြီးတွေကိုလေးစားကြတယ်တန်ဖိုးထားကြတယ်အဲပြီးတော့ဘလောက်ပဲအညိုးတွေအာကတတွေကြီးမားစေကမှုပေါ့နော်ဒီလိုမျိုးအခကြီးရဲ့ကြီးတွေမှာအဲဒီအေဂျီလူတွေတည်ကြအောင်ထိခိုက်တန်ရာရအောင်ပေါ့ရရဆက်ဆက်ချေမုန်းတာတွေကိုဟိုတော်တော်လေးထောင်ရှားကြတာကိုတွေ့ရပါတယ်ဗုဒ္ဓဘာသာလူမျိုးဟိုလူများစုဖြစ်တဲ့နိုင်ငံမှာဗုဒ္ဓဘာသာတွေဗုဒ္ဓဘာသာဝင်တွေအထူးအမြတ်ထားတဲ့အခုလိုခါကြီးရက်ကြီးမှာအခုလိုလူမဆန်တဲ့အဲတိုက်ခိုက်မှုမျိုးကိုကျူးလွန်တာဟာတတော်ကိုဟိုရုပ်ဆိုးကြီးတန်တယ်အာပြီးတော့ပါဇက်ကဖရားဖရားပြောနေပြီပဲလေလက်ကကာယကာယပေါ့နော်တကယ်တမ်းမှာတို့မှာအဲဒီဘာသာတရားပါဝင်အဲကိုလူမျိုးတွေရဲ့အထွတ်အမြတ်ထားတဲ့ခါကြီးရဲ့ကြီးတွေတလိထုံတန်းစင်လာတွေရိုးရာအာတွေကိုအာထိမ့်သိမ်းလိုက်နာဖို့အတွက်အာတစည်းမှတို့တွေခေါင်းထဲမှာမရှိဘူးဆိုတာအထင်ရှားပါပဲပေါ့နော်ဟုတ်ကဲ့အဲကျွန်တော်တို့တိုက်တိုက်ဆက်ဆိုင်ပေါ့လေဒီ2023ခုနှစ်မှာပဲကျွန်တော်တို့လိုပဲတကြံကြတဲ့ထိုင်းနိုင်ငံကတကြံကိုကမ္ဘာရင်ကျိမှုအမွေအနစ်အဖြစ်နဲ့သတ်မှတ်ဖို့ UNESCO ဖွဲ့ရုပ်ကိုတင်လိုက်တယ်။အဲ့ဒီတကြံမှာပဲကျွန်တော်တို့မြန်မာပြည်ကဘုံကျဲပြီးသိနှက်တဲ့ပြက်တဲ့အဖြစ်ကတကြံပတ်ဝန်းကျင်တကြံရက်ကြီးခါကြီးမှာဖြစ်တယ်။နိုင်ငံတော်ကနေမှပြက်ကလေးမှာရက်အားဖြစ်နဲ့သတ်မှတ်ထားတဲ့တကြံနှစ်တကူကာလမှာဖြစ်တယ်။ကျွန်တော်တို့ဒီ EU ဥရောပသမဂ္ဂနိုင်ငံရေးရာပြောရေးဆိုခွင့်ရှိသူနဲ့ဘီလာမဆာရလီကဒီအီဘီလာဆက်နှစ်နေပုံလူနေမှာပေါ့နော်ကျွန်တော်တို့ဘာပြောလဲဆိုရင်မြန်မာပြည်သူတွေနှစ်တကူအခါသမယဆင်နွှဲနေချိန်မှာမြန်မာစစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်စွာတိုက်ခိုက်တဲ့ဒီသတင်းဟာချီးကျက်ထိတ်လန့်စရာဖြစ်ပါတယ်သူကတတိထားမိတယ်ဗျဒီကျွန်တော်တို့ရင်ကျေးမှုဒလေအရေးကြီးတာလေဆိုလိုတာကကောင်းမှုကုစုဘက်ကိုပူပြီးအာရုံစိုက်ကြတဲ့အချိန်ဒီမှာလာပြီးတိုက်တိုက်ဆိုင်ဆိုင်ဒီအဲ့ဒီနေ့မှာအဲ့ဒီတကြံကာလတော့ချက်အာကြီးမှာပဲကျွန်တော်တို့ဘုံကျဲတယ်ဒါဟိုစစ်တပ်ကအကျုပ်လုပ်နေတယ်ပေါ့နော်ဆိုတော့ဒီလိုအဖြစ်မျိုးတွေကိုကာကွယ်ဖို့အတွက်
ကျွန်တော်တို့နိုင်ငံတကာဥပဒေကိုလည်းရေးဆွဲထားတယ်မြန်မာနိုင်ငံကလည်းလက်မှတ်ထိုးထားတယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ဘာကြောင့်ဒီနိုင်ငံတကာလူသားချင်းစာနာထောက်ထားရေးဥပဒေဟာပဋိပက္ခတွေမှာအရေးကြီးရတာလဲဆရာမနည်းရှင်းပြပြပါခင်ဗျโอเคဒီစစ်မပြေပခဖြစ်တဲ့နေရာတွေမှာပေါ့နော်စစ်ပွဲနဲ့မသက်ဆိုင်တဲ့အရသာပြည်သူတွေထိခိုက်ဒေဂျေမှုနည်းအောင်ကာကွယ်ပေးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေပေါ့လေ International Humanitarian Law လို့ကျွန်တော်တို့သိကြတဲ့ဥပဒေကိုဒီကုလသမဂ္ဂနဲ့ကမ္ဘာအတိုင်းအဝိုင်းကပြဋ္ဌာန်းထားတာဖြစ်တယ်အဲ့တော့စစ်ပွဲတွေမှာဟိုလိုက်နာရမယ့်စီးမျက်စိကမ်းတွေရှိပါတယ်အဲဒါကိုဒီ Geneva Convention လို့ခေါ်တဲ့ဒီဟိုပြဋ္ဌာန်းချက်တွေမှာလည်းအတိအလင်းပြဋ္ဌာန်းထားပြီးသားဖြစ်ပါတယ်အဲ့တော့စစ်မှတ်တွေပြည်ပခါတွေဖြစ်ပွားတဲ့ခါတိုင်းမှာကျမတို့ဟာဒီစစ်ပွဲတွေနဲ့မသက်ဆိုင်တဲ့ဓာတ်ရိုက်သက်ဆိုင်မှုမရှိတဲ့လူနေအိမ်တွေပြီးတော့အပြစ်မဲ့အရသာပြည်သူတွေထိခိုက်သေးခြင်းမှုမရှိအောင်ကလေးငယ်တွေအမျိုးသမီးတွေတက်ကြီးရွယ်အိုတွေပေါ့နော်ဒါတွေကိုလက်နက်ကင်ထားတဲ့သူတွေအားလုံးကလေးစားလိုက်နိုင်ရမယ်အကာအကွယ်ပေးစောင့်ရှောက်ရမယ်ဆိုတာဒါကဘာပေါ်မှာဟိုအားလုံးတည်ပြီးတာပြဋ္ဌာန်းထားတဲ့ဥပဒေတွေပါပဲပေါ့နော်အဲ့တော့ရည်ရွယ်ချက်ကိုအပြစ်မဲ့ပြည်သူတွေကိုကာကွယ်ပေးဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ပြဋ္ဌာန်းထားတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာရင်ဆိုင်ကြုံတွေ့နေရတာကတော့အပြစ်မဲ့ပြည်သူတွေကိုတမင်ရည်ရွယ်ချက်ရှိရှိပြစ်မှတ်ထားပြီးတော့ဟို Terror Campaign လို့ခေါ်တယ်ပေါ့နော်အကြောက်တရားနဲ့ပြည်သူတွေကိုဖိနှိပ်ဖို့အတွက်ဒီလက်နက်ကိုင်းအာနာယူတစုကနေပြီးတော့ဒီလိုနိုင်ငံတကာဥပဒေတွေကိုပြောင်ပြောင်တင်းတင်းပဲချိုးဖောက်နေတာတွေ့ရတယ်ပေါ့လေဒါကပထမဆုံးဖြစ်ရမှာမဟုတ်ပါဘူးဒါပေမဲ့လည်းဝမ်းနည်းစရာကောင်းတာကကမ္ဘာအတိုင်းအဝိုင်းပေါ့နော်ဒီ UN ကုလသမဂ္ဂလုံခြုံရေးကောင်စီအပါအဝင်ကမ္ဘာနိုင်ငံတွေဟာဒီလိုမျိုးနိုင်ငံတကာဥပဒေတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာကိုတွေ့ရနဲ့သိရနဲ့မသိကြိုးကြုံပြုတ်နေတာကတော့ကျမတို့မြန်မာပြည်သူတွေရဲ့တကယ်ပဲဟိုဝမ်းနည်းကြေကွဲစရာကောင်းတဲ့ကံကြမ္မာလို့ပြောရမှာပေါ့လေနော်ဆရာဟုတ်ကဲ့ဆိုတော့ဘာကြောင့်ဒီအခြေအနေဖြစ်နေတာလဲဒီဥပဒေရဲ့သဘောတဘာဝကြောင့်လားဒါမှမဟုတ်နိုင်ငံတွေရဲ့ဆုံးဖြတ်ချက်ကြောင့်နိုင်ငံကြီးတွေရဲ့သဘောထားဆိုင်ရာနိုင်ငံရေးကြောင့်လားဘာကြောင့်ကျွန်တော်တို့ကထိရောက်အောင်ကောက်ထည်ဖော်နိုင်ခြင်းမရှိသေးတာလဲလက်ရှိချိန်မှာတော့ကျမတို့ကဒီ geo politics လို့ခေါ်တဲ့ဟိုပထဝီနိုင်ငံရေးပေါ့နော်နိုင်ငံရေးအခြေအနေတွေကြောင့်ကျမတို့နိုင်ငံရဲ့ကိစ္စမှာဒီကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေအပါအဝင်နိုင်ငံတော်တော်များများကမြန်မာနိုင်ငံအရေးကိုလက်ဆောင်နေကြတာတွေ့ရပါတယ်အထူးသဖြင့်တော့အာဆီယံလက်ထဲကိုထိုးထည့်ထားတာပေါ့နော်အဲ့တော့ဒီအာဆီယံကဟိုမြန်မာစစ်ကောင်ဆောင်တွေကိုအကာအကွယ်ပေးထားနေတဲ့တွေ့သူတို့ကျူးလွန်နေတဲ့စစ်ရာဇဝတ်မှုတွေကနေကင်းလို့အဖြစ်ပေးခံရမှုကနေကင်းလို့ခွင့်ရနေလိမ့်မယ်လို့မြန်မာစစ်ကောင်ဆောင်တွေကယူဆထားပုံရပါတယ်ဒါပေမဲ့လည်းနိုင်ငံတကာဥပဒေတွေဟာဒီလိုစစ်ရာဇဝတ်ကောင်တွေကိုတေးသေးချာချာဟိုအဖြစ်ပေးအေးယူနိုင်ဖို့အတွက်စီစဉ်ရေးဆွဲထားတာပါသူတို့ရဲ့ဒီတာဝန်မှုတာဝန်ခံမှုနဲ့ပေါ့နော်အဖြစ်ပေးအေးယူခံရမယ်နေ့ဟာမကြပါဘူးရောက်လာမှာပါအဲ့တော့ဒီနိုင်ငံတကာတရားရုံးအနေနဲ့ပေါ့နော်ကုလသမဂ္ဂလုံခြုံရေးကောင်စီကညှို့ပုတ်ခြင်းမပြုတ်မခြင်းဒီကိစ္စတွေကိုအကင့်အတွက်ဖြေရှင်းလို့မရဘူးဆိုပေမဲ့လည်းလူ့အခွင့်အရေးနဲ့အထူးသဖြင့်ဒီလိုမျိုးစစ်ရာဇဝတ်မှုတွေကိုဆက်ဆုပ်ရွံ့ရှာတဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတဦးချင်းတစ်ဖွဲ့တနိုင်ငံချင်းစီအနေနဲ့ဒီလိုစစ်ရာဇဝတ်မှုကျူးလွန်နေတာတွေကိုရပ်တန်းကရပ်အောင်သူတို့အနေနဲ့ဒီအပြစ်ပေးပိတ်ဆို့တန်ခတ်အေးအေးယူမှုတွေလှုပ်ဆောင်နိုင်တယ်လို့ပဲသူတို့ကနိုင်ငံတကာတရားရုံးကိုညှို့ပို့နိုင်တဲ့စနစ်တွေလည်းရှိပါတယ်ရှိလာမှာပါပေါ့နော်အဲ့တော့ကျွန်တော်မြန်မာပြည်သူတွေအနေနဲ့စိတ်မပြတ်အားမလျော့ပဲねဒီလိုတရားမျှတမှုကိုရရှိနိုင်တဲ့နည်းလမ်းတွေကိုကျွန်တော်တို့အစွမ်းကုန်စူးစမ်းပြီးတော့ရှာဖွေပြီးဒီလိုရာဇဝတ်ကောင်တွေကိုတစ်ချိန်ချိန်မှာတော့တာဝန်ခံမှုတာဝန်ယူမှုရှိစေဖို့အတွက်ပေါ့နော်အဖြစ်ပေးအေးအေးယူနိုင်ဖို့အတွက်ကိုကျွန်တော်တို့နည်းလမ်းတွေရှာတွေ့နိုင်မှာပါလို့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာမကြီးဟုတ်ကဲ့ဖြစ်ပါစရာဟုတ်ကဲ့အခုဆွေးနွေးတင်ပြသွားလို့ဒီခွင့်ရတဲ့ကြွလောက်ချာမှတ်မိစွဲဖြစ်ပါတယ်ကျွန်တော်ပေါင်းတမ်းပါ